စောင်မုံလာပြည်နေဒီကနေ့မှာရန်ကုန်မြို့မှာရှိတဲ့ဖျားတွေကိုတွားရောက်သူများပြခဲ့ပါတယ်ရှင်ရုံဖျားမှာဒီကနေ့မနက်ခင်းကဖျားဖို့လာရောက်သူများပြခဲ့ပြီးတော့ည9နာရီချိန်ခန့်အထိရင်းမြင့်တော်မှာဖျားဖို့တော်တော်များများတွေ့ခဲ့ရပါတယ်ည6နာရီခွဲခန့်မှာရွှေကုံဖျားပြန်ကြားရေးဖွဲ့ကဒီဆောင်မုံလာပြည်နယ်မှာအခြားနေရာတစ်ခုမှာမီရှူမီပန်ဖောက်မှာဖြစ်တဲ့အစီအစဉ်ရှိတဲ့အတွက်ကြောင့်မလန့်မို့ကျင်ညာခဲ့ပါတယ်အဲ့နောက်9နာရီချိန်ခန့်မှာတော့စစ်ကောင်စီပြုတ်လုတဲ့ဒဇောင်းနိုင်မီထုံးပွဲတော်မှာမီရှူမီပန်နေ10မိနစ်ခန့်ဆက်တိုက်ဖောက်ခဲ့ပါတယ်ရေကောင်ဖျားလိုပဲဘုဒ္ဓထောင်ဖျားမှာလည်းစုရီသာအစီအစဉ်တွေရှိတာကြောင့်စီတန်းနေတဲ့ဖျားဖို့အများပြားကိုတွေ့ရပါတယ်အဲ့ဒီဖျားမှာစစ်ကောင်စီလောက်ခံရုပ်တံလိုင်းရွှေတံလွင်မီဒီယာကစုရီသာလူပြုလုပ်တာကိုတွေ့ရပါတယ်ငုံမြို့လေမှာရှိတဲ့စုလေဖျားမှာလဲစီမီ1500ပူဇော်ပွဲပြုလုပ်ဖို့စီစဉ်နေတာကိုတွေ့ကြရပြီးတော့ဖျားဘူးခက်ကျဲကျဲသာတွေ့ကြရပါတယ်